Skynet ကိုကြည့်ရှု update တွေကြားရင်မိဘပြည်သူညီကောင်မောင်နှမများအားလုံးမင်္ဂလာပါခင်ဗျာ။ကျွန်တော်လူသားအားလုံးဟာလူ့အတူများဖြစ်မွေးဖွားလာပြီးတော့ဂုဏ်သိက္ခာနဲ့အခွင့်အရေးတန်းတူညီမျှရှိကြပါရစေ။အသားအရောင်တွေအယူအဆတွေကိုယ့်ကိုယ်ရဲ့ဘာသာတွေမူတည်ပြီးတော့ခွဲခြားဆက်ဆံလို့မရနိုင်ပါဘူး။ဒါပေမဲ့ကမ္ဘာနဲ့အဝမ်းမှာရောကျွန်တော်မြန်မာနိုင်ငံမှာရောဒေသအလိုက်ပေါ်မူတည်ပြီးတော့လူ့အခွင့်အရေးချိုးဖောက်ခံနေရမှုတွေရှိနေပါရစေ။ဒါကြောင့်မို့ဒီနေ့မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့မှာရှိတဲ့မြန်မာနိုင်ငံဆရာဝန်များအသက်မှာအစိုးရဝန်ထမ်းတွေကိုလူခွင့်ရေးဆိုင်တဲ့ကိစ္စတွေနဲ့ပတ်သက်ပြီးအလုံးစုံဆွေးနွေးပွဲတွေပြုလုပ်သွားမယ်လို့သိရပါတယ်။ဒါကြောင့်မို့ရှိရှင်နေကြတဲ့မိဘပြည်သူများကလည်းလူခွင့်ရေးဆိုင်တဲ့ပတ်သက်တဲ့အကြောင်းအရာတွေဥပဒေတွေကိုသိရှင်းလာလဲစေဖို့အတွက်လိုက်ကူတက်ဆက်ပေးချင်ပါတယ်ခင်ဗျာ။ပြောပြသူများခင်ဗျာဒီကနေ့မှာတော့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်ကရှမ်းပြည်နယ်ရှိအစိုးရဝန်ထမ်းအများရှိ60ကျော်ကိုလူ့ခွင့်ရေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးအလောက်ရုံတင်တန်းတစ်ခုကို၃ရက်တာပို့ချတင်စားပေးမှဖြစ်ပြီးတော့တင်တန်းဖွင့်ပွဲမှာတော့ရှမ်းပြည်နယ်ဥရေချုပ်ဦးမောင်မောင်ကအဖွဲ့မိကုံပြောကြားပေးခဲ့ပါတယ်။အဲဒီနောက်မှာတော့မြန်မာနိုင်ငံအမျိုးသားလူ့ခွင့်ရေးကော်မရှင်ရဲ့ဒုတိယဥက္ကဋ္ဌဦးစင်မြိုင်ကအခုလိုအလောက်ရုံတင်တန်းပို့ချပေးရတဲ့ပတ်သက်ပြီးရှင်းလင်းပြောကြားပေးခဲ့ပါတယ်။မိဘပြည်သူများခင်ဗျာလူခွင့်ရေးဆိုတာလူတိုင်းအတွက်ငွေရပါအခွင့်အရေးတစ်ခုဖြစ်ပါတယ်။လူခွင့်ရေးကိစ္စတွေကိုသုံးသပ်လေ့လာဖို့လူခွင့်ရေးချိုးဖောက်ခံရတဲ့တန်ကြာစာတွေကိုကင်တွေဖြေရှင်းနိုင်ဖို့နိုင်ငံသားများရဲ့မူလအခွင့်အရေးကိုမြင့်တင်ပေးဖို့နဲ့ကာကွယ်ဆောက်ရှောက်နိုင်ဖို့အတွက်ရည်ရွယ်ပြီးမြန်မာနိုင်ငံအမျိုးသားလူခွင့်ရေးကော်မရှင်ကို2014ခုနှစ်စက်တင်ဘာလ24ရက်နေ့မှာနိုင်ငံတော်သမ္မတရုံးဂျော်ညာစာအမတ်23မြင်းဆောင်2014အရကော်မရှင်စက်တဲ့ဦးနဲ့လူခွင့်ရေးကော်မရှင်ကိုပြောင်းလဲဖွဲ့စည်းခဲ့ပါတယ်။ကော်မရှင်အနေနဲ့2014ခုနှစ်အတွင်းမှာလူခွင့်ရေးဆိုင်ရာတင်ဒန်းတွေကိုပြည်내ခုနှစ်ခုမှာပို့ချပေးနိုင်ဖို့အတွက်ဆွေရအခြေဆိုင် RWI အဖွဲ့ကရန်ပုံဝင်တဲ့ဤပညာတွေထောက်ပံ့ပေးရလို့သိရပါတယ်။RWI အဖွဲ့ကနိုင်ငံပေါင်း80မှာလူခွင့်ရေးဆိုင်ရာကိစ္စရပ်တွေအတွက်ဤပညာတွေအသိပညာတွေဖြန့်ဝေပေးမှုတွေရန်ပုံငွေတွေထောက်ပံ့ပေးနေတဲ့နိုင်ငံတကာအဖွဲ့အစည်းတွေဖြစ်ပါတယ်။အခုလိုမြန်မာနိုင်ငံမျိုးသားလူခွင့်ရေးကော်မရှင်နဲ့ RWI အဖွဲ့တို့ပူးပေါင်းပြီးလူခွင့်ရေးဆိုင်ရာအလုပ်ရုံတင်ဒန်းတွေကိုပို့ချပေးရတဲ့အကြံအရေးချက်ကတော့လူခွင့်ရေးဆိုင်ရာကိစ္စရပ်တွေကိုပြည်내အစ်စ်တာဝန်ထမ်းဆောင်နေတဲ့ဌာနဆိုင်ရာဝန်ထမ်းတွေမှတစ်ဆင့်ပြည်သူလူထုကိုအသိပညာဖြန့်ပွားနိုင်စေဖို့လူခွင့်ရေးဆိုင်ရာအယူအဆများ၊ယန္တရားဆိုင်ရာများတည်ရှိစေဖို့မြန်မာနိုင်ငံကအတီးပြုတ်လက်မှတ်ရေးထိုးထားတဲ့လူခွင့်ရေးဆိုင်ရာစာချုပ်3ခုအားရှင်းလင်းစွာတည်ရှိနားလည်နိုင်စေဖို့မြန်မာနိုင်ငံမျိုးသားလူ့အခွင့်အရေးကော်မရှင်ရဲ့ဖွဲ့စည်းပုံများဆောင်ရွက်ချက်များကိုတည်ရှိနိုင်စေဖို့အတွက်ရည်ရွယ်ပြီးတင်ဒန်းတွေပို့ချပေးရတာဖြစ်တယ်လို့ဆိုပါတယ်။လူ့အခွင့်အရေးကော်မရှင်ရဲ့အဓိကတာဝန်နေရာကတော့လူ့အခွင့်အရေးမြင့်တင်ရေးလုပ်ငန်း၊လူ့အခွင့်အရေးမြင့်တင်ရေးလုပ်ငန်း၊လူ့အခွင့်အရေးကာကွယ်ဆောက်ရှောက်ရေးလုပ်ငန်းတို့ပဲဖြစ်ပါတယ်။လူ့အခွင့်အရေးမြင့်တင်ရေးလုပ်ငန်းမှာအသိပညာပေးဟောပြောပွဲတွေ၊အလုပ်ရုံဆွေးနွေးပွဲတွေ၊တင်ဒန်းများနဲ့အသိပညာပေးစာဆောင်စာအုပ်တွေကိုဖြန့်ဝေပေးခြင်းတွေကိုလုပ်ဆောင်ရပါတယ်။ကျွန်တော်တို့လူ့အခွင့်အရေးအဖွဲ့အစည်းတိုင်းမှာတာဝန်ကြီး200ရှိပါတယ်။ပထမတာဝန်ကတော့လူခွင့်ရေးမြင့်တင်ခြင်းလို့ခေါ်တဲ့အသိပညာပြန်ပွားရေးလုပ်ငန်းဖြစ်ပါတယ်။ဒုတိယကတော့လူခွင့်ရေးကာကွယ်စောင့်ရှောက်ခြင်းလို့ခေါ်တဲ့လူခွင့်ရေးထိခိုက်နစ်နာတဲ့ပြည်သူတွေကိုအကာအကွယ်ပေးတဲ့လုပ်ငန်းစဉ်ဖြစ်ပါတယ်။အဲ့တော့အခုကျွန်တော်တို့ကော်မရှင်အနေနဲ့လူခွင့်ရေးမြင့်တင်ခြင်းလုပ်ငန်းစဉ်အနေနဲ့ကျွန်တော်တို့ဒီမြို့တွေမှာလူခွင့်ရေးဟောပြောပွဲတွေလုပ်ပါတယ်။အခုကျွန်တော်တို့41မြို့လုပ်ပြီးပါပြီ။အခုဒီဟာကတော့ကျွန်တော်တို့လူခွင့်ရေးဘာသာရဆိုင်ရာအလုပ်ရုံတင်နှံဖြစ်ပါတယ်။အဲတော့ဒီတင်နှံကိုတော့ဆွေတင်နိုင်ငံအခြေစိုက်တဲ့ RWI အဖွဲ့နဲ့ကျွန်တော်တို့ပူးပေါင်းမှုဆောင်ရွက်ပါတယ်။ပြည်내ခုနှစ်ခုကိုကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်။အခုရှမ်းပြည်နယ်တောင်ကြီးမြို့ကတော့တတိယမြောက်ပြည်내ဖြစ်ပါတယ်။အဲကျွန်တော်တို့ဒီစနစ်ကိုတော့ကျွန်တော်တို့ကဒီအဲလူခွင့်ရေးစောင့်ကြည့်လေ့လာရေးစနစ်လို့ခေါ်ပါတယ်။monitoring system ပေါ့နော်နိုင်ငံတကာနိုင်ငံကလူခွင့်ရေးဘယ်လောက်တိုးတက်လဲဘယ်လောက်ကောင်းအောင်လုပ်လဲဆိုတာအဲကုလသမဂ္ဂစောင့်ကြည့်တဲ့အစ်စ်ဖြစ်ပါတယ်။သို့တော့ဒီစောင့်ကြည့်တဲ့နေရာမှာလူခွင့်ရေးသဘောတရားကြီးပဲမဟုတ်ထင်ဖဲနဲ့နိုင်ငံရေးအခြေခံနေပါလာဓာတ်တာမျိုးကိုလည်းကျွန်တော်တို့ကသတိထားဖို့လိုပါတယ်။အဲ့တော့ဒီကျွန်တော်တို့နိုင်ငံအနေနဲ့ပြုပြင်ပြောင်းလဲမှုတွေကျွန်တော်တို့၄နှစ်ကျွန်တော်လုပ်ခဲ့ပြီးကျွန်တော်လူခွင့်ရေးဆိုင်ရာရတဲ့နဲ့ဒီစံနှုန်းတချို့လည်းပဲရနေကြပါပြီ။နော်ဒီမိုကရေစီဆိုင်ရာဒီအခွင့်အလမ်းတွေလည်းပဲရနေတာကိုကျွန်တော်တို့တွေ့မြင်ရပါတယ်ပြောရမယ်ချုပ်ပြီးတော့ကျွန်တော်တို့တင်ပြရမယ်ဆိုရင်တော့အဲတိုးတက်မှုတွေရှိနေပါတယ်ထင်သာမြင်သာတဲ့တိုးတက်မှုတွေရှိနေပါတယ်ရှိနေတဲ့အတွက်ဒီကျွန်တော်တို့နိုင်ငံကိုလူခွင့်ရေးအစီအစဉ်တင်သွင်းတဲ့အခါမှာဒါဟာနိုင်ငံရဲ့ပုံရိပ်ကိုတော့ထိခိုက်ပါတယ်နိုင်ငံအစိုးရနဲ့အဖွဲ့အစည်းတွေအနေနဲ့တော့နိုင်ငံသားတွေရဲ့အခွင့်အရေးကိုတော့ထိထိရောက်ရောက်လုပ်ဖို့လိုအပ်ပါတယ်အဲ့လုပ်ဖို့ကတစ်ပိုင်းဖြစ်ပါတယ်န
နိုင်ငံရဲ့ပုံရိပ်ကိုပြန်ပြီးတော့ရင်နိုင်ငံတော်အစိုးရအနေနဲ့ငဲ့ညာတဲ့အပိုင်းမျိုးလို့လည်းကျွန်တော်မြင်ပါတယ်ဒါကြောင့်ဒီရုပ်သိမ်းတဲ့အဆိုနဲ့ပတ်သက်လို့ကတော့နိုင်ငံတော်အစိုးရကလှုပ်တင်လှုပ်ထတဲ့သဘောလို့မြင်ပါတယ်သို့တော်လည်းဒါကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ဖြစ်တဲ့အတွက်တော့ဒါရုပ်တရက်တော့အလွယ်တကူတော့ပပျောက်သွားမယ့်အနေအထားမရှိပါဘူးတော့နိုင်ငံတော်အပိုင်းကလည်းပဲဒီတဲ့ပို့ပြီးတော့တိုးမြင့်လှုပ်ဆောင်သွားမယ်ဆိုရင်မကြမီကာလမှာတော့ဒီအဆိုတင်သိမှုတွေဟာပပျောက်သွားနိုင်တယ်လို့ကျွန်တော်ယူဆပါတယ်ကျွန်တော်တို့အထူးသဖြင့်ကျွန်တော်တို့ထွေထွေအုပ်ချုပ်ရေးဦးစီးဌာနကတော့လူထုနဲ့အများဆုံးဆက်သွယ်ရတဲ့ဌာနဖြစ်ပါတယ်ဆက်သွယ်ရဌာနဖြစ်တော့ကျွန်တော်တို့ကတစ်ဖက်ကလည်းပဲဒါအုပ်ချုပ်ရေးကဏ္ဍလုပ်တယ်တစ်ဖက်ကလည်းပဲဌာနဆိုင်ရာတွေနဲ့လုပ်ငန်းတွေမှာချိတ်ဆက်လုပ်ပေးရတယ်နောက်တစ်ဖက်ကလည်းကျွန်တော်တို့ကပြည်သူနဲ့ပေါ့နော် Parish နဲ့ကျွန်တော်တို့တွေကပေါင်းဆက်ပြီးတော့ဆောင်ရွက်ပေးတဲ့ဟာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီလိုဒီ Human Right ပေါ့လူ့အခွင့်အရေးကိုလာပြီးတော့ဒီသင်တန်းသက်ရတဲ့အတွက်ကြောင့်လည်းကျွန်တော်တို့ List တွေ့မှာမြေပြင်မှာကျွန်တော်တို့ Ground မှာလုပ်နေရမယ့်လုပ်ငန်းတွေဟာပို့ပြီးတော့ဟိုပေါ့လူတွေရဲ့ပြည်လူတွေရဲ့အကျိုးကိုပို့ပြီးတော့ဆောင်ရွက်နိုင်မယ်လို့ကျွန်တော်တို့ဒီလိုလေးမြင်ပါတယ်ကောင်းပါတယ်ဗျအကောင်းပါတယ်ဆိုတာကကျွန်တော်တို့ကဟိုပါပေါ့နော်တိချက်ကလူအခွင့်အရေးနဲ့ပတ်သက်ပြီးလူတွေရဲ့ရရှိရမယ့်အခွင့်အရေးကိုကျွန်တော်တို့ကဖြည့်ဆည်းပေးသလိုတစ်ဖက်ကလည်းပဲကျွန်တော်တို့ကဟိုခုနဆရာဦးစင်မြိုင်တို့ပြောသလိုပေါ့နော်ဟိုလူတွေကလိုက်နာမယ့်ဟိုလောလည်းရှိတယ်ဒီလောနဲ့ကျွန်တော်တို့လူအခွင့်အရေးနဲ့ကိုလူတွေကမတဲခွဲကြမတဲခွဲတဲ့ပုံမှာကျွန်တော်တို့ကဒီတစ်ဖက်ကလောတစ်ဖက်ကလူအခွင့်အရေးဒီပုံမှာကျွန်တော်တို့ကဘဲလဲညှိပြီးတော့အဲ့ဒါလူတွေရဲ့ခွင့်ရတော့ဒါရှိတယ်ဟလာလူတွေရဲ့လိုက်နာမယ်ဥပဒေရတော့ဒါတွေရှိတယ်အဒီပေါ်မှာကျွန်တော်တို့ပေါင်းဆက်ညီနိုင်ပြီးတော့ဗောနော်အကောင်းဆုံးဖြစ်အောင်တော့ကျွန်တော်တို့ကလူခွင့်ကိုပေါ်ဆောင်သွားမယ်အနေထားဖြစ်ပါတယ်ပြည်သူလူထုနဲ့တာဝန်ရှိသူများရဲ့လူခွင့်ရဆိုင်ရာဘဟုသုတတွေအတိတ်တရားတွေပြေဝနေမှတော့နိုင်ငံရဲ့လူခွင့်ရစံတော်ကိုမြင့်တက်ပေးနိုင်မှာဖြစ်ပါတယ်မြန်မာနိုင်ငံလူခွင့်ကော်မရှင်အနေနဲ့ကမ္ဘာလူခွင့်ကြီးညာစာတမ်းကိုမြန်မာဘာသာဖြင့်ပြန်ဆိုပြီး2023ခုနှစ်မှာစာအုပ်ပေါင်း 33,000 ကျော်ကိုတရားဝင်ဖြန့်ဝေပေးနိုင်ခဲ့လို့သိရပါတယ်။အခုဒီနေ့အလို့ယုံတင်တာမှာတော့လူခွင့်ရဲ့တမိုင်းအကြောင်းအရာတွေအကြီးကလူခွင့်ရဲ့စာချုပ်ကိုနဲ့ကုလသမဂ္ဂလူခွင့်ရဲ့ညာစာရာတွေကမ္ဘာလူခွင့်ကြီးညာစာတမ်းတွေကလေးတငယ်အခွင့်ရဲ့စာရာသဘောတူစာချုပ်ကလေးတငယ်ဥပဒေဖွဲ့စည်းဖို့အခြေခံဥပဒေပါပြဋ္ဌာန်းချက်တွေမျိုးသမီးများအားညီမျိုးစုဖြင့်ခွဲခြားမှုပပျောက်ရေးစာရာသဘောတူစာချုပ်တွေမတန်ဆွမ်းတဲ့များအခွင့်ရဲ့စာရာသဘောတူစာချုပ်မြန်မာနိုင်ငံအမျိုးသားလူခွင့်ရဲ့အဖွဲ့အစည်းများရဲ့ပါရီအခြေခံမှုများဖွဲ့စည်းပုံရဲ့ဆောင်ရွက်ချက်များအားကော်မရှင်ဥပဒေများကိုတင် जा ပို့ချဆွေးနွေးတော့မှာဖြစ်ပါတယ်။ဒီမှာပြည်သူများခင်ဗျလူခွင့်ရဲ့ဆိုင်ရာကိစ္စရပ်တွေမှာလွတ်လပ်စွာပြောဆိုခွင့်တွေးတောခွင့်ဟောပြောခွင့်တွေရှိပါတယ်။ဒါပေမဲ့လူခွင့်ရဲ့လို့ပြောတဲ့အခါမှာနိုင်ငံတကာနိုင်ငံရဲ့တည်ဆဲအခြေခံဥပဒေကိုမေ့ထားလို့မရပါဘူး။လူခွင့်ရဲ့ဆိုင်ရာကိစ္စတွေကနိုင်ငံရဲ့တည်ဆဲဥပဒေအရပေါင်းအတွင်းကနေလောက်ဆောင်ရမှာဖြစ်ပါတယ်။ဒါကြောင့်ကြည့်ရှုနေကြတဲ့မိဘပြည်သူများကလည်းမိမိတို့ရဲ့လူခွင့်ရေးတွေကိုဥပဒေပေါင်းအတွင်းကနေရယူအသုံးပြုပြီးကျွန်တော်မြန်မာနိုင်ငံရဲ့လူခွင့်ရေးစံနှုန်းကိုမြင့်တင်ပေးကြပါလို့တိုက်တွန်းရင်းဒီစနစ်ကနေလောက်ဆောင်လိုက်ပါတယ်။ဒီစနစ်ကိုကြည့်ရှုပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ရှိပါတယ်ခင်ဗျာ။